ကောဇာတကရေ1369ခုနှစ်မယုံလာပြည့်ကျော်15ရက်ခရစ်နှစ်2009ခုနှစ်ဇွန်လ14ရက်ကြာသာပရိနိမယုံလာကုန်သွားပြီမယုံလာကုန်တော့သူတို့နိကေစာမေဝင်လည်းပဲပြီးသွားပြီနောက်မန္တလေးရဟန်းတကြတရားတွေလည်းပဲပြီးသွားလို့ကစားထွက်သွားပြီတန်ခါလည်းပဲစုံတော်လို့ပါဖြစ်သွားပြီအဲ့တော့ဒီလိုမနက်ဖြန်လေးစပြီးတော့စာကြက်တဲ့နေရာလေးတတ်မှတ်ပေးတယ်တတ်မှတ်ပြီးတော့ဒီမှာတပြီးတော့မပြောတော့ဘူးဒီကနေပြီးတော့ဆင်းသွားလို့ရှိရင်ဒီနေ့ညမှာမိမိတို့အတန်ဘယ်မှာကြက်တယ်ပထမဆုံးဆိုလို့ရှိရင်ညာလို့နှစ်နေရာခွဲထားတယ်မြို့တော်ပထမတက်ပေါ့ဒီတချို့ကလည်းဒုတိယတက်လို့ခေါ်တယ်အသုံးနှုံးလေးတွေတော့မျိုးရှိတယ်ဒီလိုတို့အင်္ဂလန်နိုင်ငံသုံးတက်ပြီဆိုလို့ရှိရင်သုံးတက်ပါဆိုလို့ရှိရင်ညီညီတက်ပထမတက်ဒုတိယတက်ဒီလိုသုံးတော့ပေါ့ဒီလိုအမေရိကန်နိုင်ငံကကြတော့ညီညီတက်ကိုပထမတက်ဒုတိယတက်တတိယတက်ဒီတိုင်းသုံးတော့ပေါ့ဒီလိုမြန်မာနိုင်ငံကတော့အင်္ဂလိပ်လက်အောက်ရောက်ခဲ့တာဆိုတော့အင်္ဂလန်လေးတိုင်းသူတို့သုံးလို့သုံးတာရှိတယ်အဲ့တော့ညီညီတက်ပထမတက်ဒုတိယတက်ဆိုတာအဲ့ဒါဗမာနိုင်ငံမြန်မာနိုင်ငံရဲ့သုံးလုံးနီးဒါလေးတွေဗဟုသုတဖြစ်မှတ်ထားပေါ့ပထမဆုံးများနေတဲ့အခါမှာမြို့တော်ဒီလိုပထမတက်ဒါမှမဟုတ်ဒုတိယတက်ပေါ်တဲ့အလေတက်ရတယ်။ပထမဆန်းစားခြင်းအောက်ချက်နှစ်ခုခွဲထားတယ်ပေါ့အဲ့ဒါလေးကြီးပြီးလို့ရှိရင်မိမိတို့ဆိုင်ရာဆိုင်ရာဘယ်မှာစာကျက်ရမလဲဆိုတာကိုအဲ့နိုင်ရဘုံကြီးဥဝိညာစာရထံစည်ရင်းလေးရှိသွားပြီးတော့ကြည့်ပြီးတဲ့အခါမှာကိုယ့်ရဲ့စာအုပ်လေးကြီးပြောင်းတင်တယ်ပြောင်းထားပေါ့အနက်ဖက်နဲ့အနက်ကစပြီးတော့ဒီလိုပုံမှန်သူ့နေရာနဲ့သူတွေကြက်ကြတယ်တချို့ကြတော့ဒီထူထူခြားခြားဟောပေါ့မှန်တာတဲ့ပုံကိုယ်တွေပါလေကြတော့တည်တံ့သွားမကြက်တဲ့ကိုယ့်နေရာကိုကြက်ခွင်လေးပေးထားတာထိုင်လျောက်ရှိတယ်အဲ့ဒါလေးတို့သူတို့ရှေ့ဥစွာပြန်ပြောပါတယ်တော်တပြည့်တို့ကြောင်းလိုက်လည်းတန်ခါစုံလောက်ဖြစ်လာတယ်ဖြစ်လာတဲ့အခါမှာတန်ခါများတာလည်းမရဒီပြက်တနာတွေပါဠိလိုတော့အတဝဌာနိယဓမ္မလို့ဒီလိုသုံးတော့ပေါ့ပြက်တနာမျိုးစုံဒါတွေမဖြစ်အောင်ဒီလိုတို့ကတားဆီးပြီတားဆီးတာကိုကြိုတင်ပြီးတော့တားဆီးတဲ့အနေနဲ့လည်းပဲဒါနာယကဘုံကြီးတွေကိုသူကြောင်းတော့သူခွဲပြီးတော့ပေးတယ်ပေါ့အဓိကတော့သဘောထားမှန်ဖို့လိုတာပဲသဘောထားမှန်နဲ့ကိုယ်လုပ်ကိုလုပ်ပြီဆိုရင်ပြဿနာမရှိပါဘူးသဘောထားမှန်နဲ့ပုံကိုယ်ကြီးရောက်လာပြီဆိုရင်ပြဿနာဆိုတာမျိုးစုံဖြစ်လာတတ်တယ်အဲ့တော့ဒီလိုတို့ကြောင်းမှာဒီနေ့မှာအလုပ်လေးရလဲဆိုနည်းနည်းရှုပ်လိုက်တယ်ရှုပ်လိုက်မယ်ဆိုတာတန်ခါကြီးရောက်လာတဲ့အခါကျတော့ပညာရေးအတွက်ဒါစာကြည့်တိုက်တာမဖြစ်မနေလိုအပ်တယ်လို့တပည့်တို့ယူဆတာပေါ့ရှိခေကတော့စာကြည့်တိုင်းဆိုတော့တိတ်မရှိခဲ့ပြီလေလို့ဒီလိုလိုကြောင်းပါတော့ဒါဒီနေ့လှုပ်တဲ့ကုသိုလ်ရှင်လည်းပဲရှိပြီ။နောက်တန်ဃာတွေလည်းပဲနေရာထိုင်တာကြက်လာတော့တက္ကမကြီးဒေါ်တင်အောင်အောင်ရတနာတက္ကမကြီးကလည်းပဲစာတင်သားတွေနေဖို့စာချဘုန်းကြီးတွေချမ်းသာဖို့အတွက်ဒါဆောင်းနေတယ်။အဲ့ဒီအတွက်ဒီလိုလိုတခါတည်းရမှာဝေယဝစ္စလေးတွေလှုပ်တဲ့အခါမှာတက်နိုင်မယ်မခိုးမကပ်ဖက်နဲ့စူးစမ်းပြီးတော့ဆောင်ရွက်ဒီလိုစူးစမ်းပြီးတော့ဆောင်ရွက်တဲ့အခါမှာလည်းပဲငါလောက်ရတာပဲဆိုတဲ့အခွင့်အရေးတနည်းအားဖြင့်သဘောထားမှန်မှန်နဲ့စိတ်သက်တည်းဖြောက်ပြီးတော့ကိုလောက်ရတဲ့ဆိုပြီးတော့လူတွေလို့ဟိုအော်ဒီအော်နဲ့အိန္ဒြေမရှိဘာဝနာကင်းမဲ့တဲ့ပုံစံပေါက်နေလို့ရှိနေတယ်သိပြီအကျိုးမရှိဘူးအဲ့ဒါလေးတွေပဲထိန်သေးပါအထူးသဖြင့်ခေါင်းဆောင်လုပ်တဲ့ရှင်ဟန်းကြီးကရေချိုးတာစပြီးတော့ဘသူဘယ်နေရာသွားပါလို့တတိရှိရှိနဲ့ဝေဖန်ပေးပါမပြောရဲတယ်လို့ပြောရဲတယ်လို့လုပ်နေလို့ရှိရင်တော့ဒီလိုလိုခေါင်းဆောင်ဖြစ်ဖို့မလွယ်လို့ပေါ့ကိုတောင်းရှိလာလို့ဆိုရင်တောင်းတိတိလေးနဲ့ကပ်ပြီးတော့ဒါလောက်ရပါပါပဲအဲ့တော့ဒီနေ့တပည့်တော်ပြောချင်တာကအဲဒီသဘောထားမှန်တယ်အကြောင်းလေးကိုမြတ်စွာဘုရားရဲ့ဒီဓမ္မပဒပါဠဝကဂါထာလေးနဲ့ပြောတော့အဲ့တော့မြတ်စွာဘုရားကဘာဟောထားတယ်ဆိုတော့ပါဠဝတည်းမှာအညာဟိတာဘူပနိတာအညာဟိလာဘူပနိတာအညာနိဗ္ဗာနဂါမိနိဧဝမိတံဒေညာယဘိက္ခုဗုဒ္ဓတတာဝကောတက္ကာရနာဘိနန္တိယဝိဝေကမနုပ္ပဟေဆိုပြီးတော့ရည်ရွယ်ချက်ပန်းတံသဘောထားမှန်မှန်နဲ့ရှောက်ရမ်းမှုအတွက်ဒီကာထာလေးဟောထားတာရှိ
အာလုံဒုတိယဇန်နေတတိယဇန်နေဉာဏ်နေအာလုံဒီပါရပြီသားဖြစ်မှာဖြစ်တစ်ခေါက်ဆိုကြည့်လိုက်လိုက်အညာဟိလာဘူပါနိတာတစ်ခေါက်ဆိုကြည့်လိုက်ပါဒီလိုဘုံကံကြီးမာတဲ့တို့ကနှမျိုးနှစားရှိတယ်ပေါ့ဒီအဖွင့်လို့ဆိုလို့ချင်းဘုံကံကြီးမာတဲ့နေရာမှာနှမျိုးနှစားရှိတယ်ဆိုတော့တချို့ကအဒံမီကလာဘတ္တတာတွေနဲ့ဘုံကြီးနေကြပါတယ်နဲ့ဘုံကြီးနေကြတယ်တချို့ကြတော့လည်းရိုးရိုးသားသားနဲ့ဒံမီကလာဘတ္တတာတွေနဲ့ဘုံဘုံကြီးတယ်ပါနေကြရတယ်ဆိုရင်အဲ့တော့အဒံမိကဒံလဘတ္တကာရဓမ္မိကလဘတ္တကာရဆိုတော့ဘာပြောတာလဲဆိုတော့ဒီလိုဓမ္မိကလဘတ္တကာရတရားတစ်ဖြင့်ရလာတဲ့လဘတ္တကာရဒါကိုလည်းပဲမြတ်စွာဘုရားကဒီတရားမလာတဲ့တရားတစ်ဖြင့်ကြလာတဲ့ပစ္စည်းတွေကိုအသုံးပြုပြီးတော့မိမိကိုယ်ကိုသာသနာအတွက်လောကအတွက်အသုံးချပြီးတော့ဉာဏ်လိုသဘောထားပြီးတော့အသုံးချပြီးတော့ဒီလိုဘဝကိုပါရမီနဲ့မြင့်တင်ဖို့ဒါတွေရလည်းပဲကျိုးအပ်တာပေါ့အဲ့တော့ဓမ္မိကလာဘတ္တကာရဆိုတာဘာပြောတာလဲဆိုတော့သူတို့ဒီဘဟုတုတရှိတဲ့ပုဂ္ဂိုလ်ပေါ့စာပေရီတော်တဲ့ဟာဒီကျောင်းတိုက်ကစာပေတော်တဲ့အကျင့်လည်းပဲကောင်းတဲ့ဆိုပြီးတော့ကောင်းတဲ့ရင်ကြောင့်လူရတန်းတဲ့ပုဂ္ဂိုလ်ရဲ့ရှိလာတယ်ပစ္စည်းလေးပါဆွမ်းလည်းပဲပြည့်စုံတယ်သင်္ကန်းကြောင်းစီဒါတွေလည်းပဲပြည့်စုံလာတယ်အဲ့ဒီလိုပေါ့အကြာမြင်များတဲ့ဘဟုတုတရစာတော်တဲ့စာတော်ရာမှာစာမွေးခွင့်အောင်ယုံနေမဟုတ်ဘူးဒီကြောင်းတိုက်ကထွက်လာလို့ရှိရင်တိတ်ပြီးတော့စာချေခံနေတာစာချဖုံးကြီးဆိုရင်ရေချင်းပြေတာဒါမျိုးလေးတွေဂုံတရင်ဟာတကယ်စိတိုင်းထွက်လာလို့ရှိရင်ဒီလိုတို့ဒါယတဘုံတော်တွေမှာပါလို့ရတာယတဘုံတော်မှာမြတ်စွာဘုရားရဲ့ဘုံတော်တွေမှာတောင်းလို့ဆရာတို့ရဲ့နဲ့ပေးတာဟုတ်တိုင်းမှန်စွာဖြစ်ပေါ်လာ၍အာလုံးဆိုကြည့်လိုက်ပါအဲ့တော့တကယ်မိမိတို့ကဒီလိုကြိုးစားလာတယ်ကြိုးစားတဲ့အတွက်ထင်ရှားရှိတဲ့ဂုံထွက်လာတယ်ဒါတွေရတယ်ပြောလို့ယတဘုံဘုံတွေမှာပါနေတာမျက်စောက်ဆရာရှင်ကိုယ်တော်မြတ်ကတော့အပြည့်ဝပေါ့ဒီပြောလို့လည်းပဲထိုက်လျောက်ဒါမျိုးလေးတွေဂုံတရင်ထွက်တယ်ဆိုရင်တကယ်ဂုံတရင်ကိုပဲဖြစ်ဖို့လိုအပ်တယ်အဲ့တော့ဒီလိုနည်းညလူကြတဲ့တန်ကြတဲ့ဆွမ်းသင်ငယ်အကြောင်းစီပစ္စည်းလေးပါပြည့်စုံအောင်လူချမ်းကျင်ရတယ်ဒါကိုတံမိကဒါဘတ်တက္ကရတို့ကိုပါလို့ပေါ့လေတရားတစ်ဖြင့်ရကိုကကိုအလုံးလုံးတယ်အလုံးလုံးလိုက်တယ်ကြယ်လူလာတယ်ဒီဟာလူဖို့အတွက်လုံးလုံးနေတာမဟုတ်ဒါဆိုလို့ရှိရင်တရားတစ်ဖြင့်ရတယ်လို့ခေါ်ရတာတခါတရံကျက်ဒီเจ้าကတန်ဃာတွေများတယ်တန်ဃာတွေဆင်းရဲလိမ့်တယ်တန်ဃာတွေများလာတဲ့အခါမှာဆင်းရဲမှာဆိုလို့တန်ဃာတွေချမ်းချမ်းသာသာသာသနာလို့လှုပ်ဆဲခြင်းလို့လူကြတယ်ဒါပရိဝါရပေါ့ဒါလည်းပဲတရားတစ်ဖြင့်ဖြစ်ပေါ်လာတဲ့လာဘတ္တကာရလို့ခေါ်ရတာအကိုကျင်တရားကောင်းတဲ့ဒါမျိုးတွေပေါ့အလုံးအတော်ရဆောက်တည်တဲ့ဒါမျိုးတွေပေါ့လာဘတ္တကာရဖြစ်ခြင်းလို့ဆောက်တည်တာတော့မဟုတ်ဘူးသို့တော်ဆောက်တည်တဲ့အတွက်ဖြစ်လာတဲ့လာဘတ္တကာရဒါတွေဟာတံမိကလာဘတ္တကာရတရားတစ်ဖြင့်ကြားတဲ့လာဘတ္တကာရလို့ခေါ်တယ်ပေါ့ဒါတမျိုးရှိတယ်ဒီလိုဆိုတန်ခါလောကနောက်အတ္တမိကလာဘတ္တကာရဆိုတာဘာကိုပြောတာလဲဆိုတော့စာတော့ဘယ်လိုပြောတယ်လဲဆိုတော့ဒီလိုတို့ဒီထောဘနုကနာခွက်ထဲထားပါတော့နုကနာတွေထည့်ထားတဲ့ခွက်တစ်ခွက်ထဲမှာဒီလိုလိုလက်ကလေးကိုဖြောင်းပြီးတော့နှိုက်တိုက်တယ်လို့ရှိရင်လက်ကိုလက်ညှိုးလေးဖြည်းဖြည်းလက်ကလေးလေးဖြည်းဖြည်းဖြောင်းပြီးတော့ထားပြီးတော့နုကနာခွက်ထဲထိုးထည့်လိုက်ထိုးပြီးတော့ဖြောင်းပြီးတော့ပြန်ပြီးတော့နှုတ်လိုက်လို့ရှိရင်အဲ့ဒီလက်ထဲမှာနုကနာများများပါပါနည်းနည်းပဲပါပါနည်းနည်းပဲပါပါတကယ်လို့မိမိထိုးလိုက်တဲ့လောကနာကွက်တဲ့ကိုထိုးလိုက်တဲ့လက်နှစ်ချောင်းကိုကောက်ပြီးထိုးပြီးတဲ့အခါမှာကောက်ယူလိုက်လို့ရှိရင်လောကနာများများပါပါနည်းနည်းပါပါလား
အဲဒီတိုင်းရယ်တဲ့ကိုယ်ကိုလူကျင်တန်းနေအောင်မြတ်စွာဘုရားကအနေဒနာရစိတ်တန်ပြီးအာစနိတဝဝိဆက်ခံတော့ဒီမြတ်စွာဘုရားအင်မတန်ဆက်ဆုပ်တဲ့ပစ္စည်းလေးပါရှာဖွေနေပစ္စည်းလေးပါရှာဖွေနေဆိုတာသူကသူတရာတရားလျောက်ကြီးညိုလို့လူတာမှဘယ်နဲ့လူကျင်အောင်ကိုယ့်ရဲ့ပယောဂါတွေနဲ့ဆွဲတယ်ဆွမ်းဆိုလို့ရှိရင်လည်းပဲဒီလိုအပ္ပဗျဘောဆိုတဲ့မေတ္တာတော်ထဲရနှုတ်မူရာကြံတန်းတဲ့ပုံကိုယ်ကြီးကြတော့ဗာလဲဟိတကမှာဗာချက်လဲဗာရင်ချက်ပါတယ်ဘုရားဟာဒါမျိုးတော့သူကကြိုက်တယ်ပေါ့လူသန်းစသည်ဖြင့်ဒါမျိုးတွေသူတို့ဝစီပယောဂကြံတန်းတဲ့ဝစီပယောဂဒါတွေကိုကောက်ကောက်ခေါ်တာပေါ့ဒီလိုပြောမှလူတဲ့ဟာတွေနောက်ပြီးတော့ဟာဒီเจ้าမှာတန်ဃာတွေရဲ့များတာတင်ငန်းသိဆင်းရတာပဲဝါစုတင်ငန်းမလောက်ဘူးဒါမျိုးတွေပေါ့ဒီလိုမှမဟုတ်ဘဲနဲ့ဒကမာကြီးဝါစုတင်ငန်းနဲနေတယ်ရအောင်လှူခံပြီးတော့ပေးသမ်းမှဒါမျိုးရလာတဲ့ဟာတွေကဒီလိုတို့ကာယကံဝစီကံမနောကံမဖြောင့်ဘူးလို့ဒီလိုပြောလို့ရတယ်စောစောကလက်ကောက်ကလေးလက်ကိုနှုတ်ကနာပေါ်ထဲမှာနှိုက်လိုက်တယ်ပြန်ပြီးတော့ပောက်ယူလိုက်လို့ရှိရင်နှုတ်ကနာများများပါတယ်ပဲဒီလိုပဲကာယကံဝစီကံမနောကံတွေမဆောင်စည်းသေးနဲ့ပိုပြောဒီပြောလိုချင်တဲ့အတွက်ဆင်းရဲဓာတ်တွေဤပြစသည်ဖြင့်လိုက်ပြီးတော့လူခံနေလို့ရှိရင်ဒါတွေဟာဒီလိုတို့အတ္တမိကလာဘတ္တကာရလို့ခေါ်တယ်ဘာလို့ခေါ်လဲဒီလာဘတ္တကာရဆွမ်းတင်တဲ့ကြောင်းစီးတွေဟာတရားသဖြင့်ရတာလားမတရားသဖြင့်ရတာမတရားသဖြင့်ရတာလူတွေဆိုလို့ရှိရင်သူများပေါ်ခိုးလိန်ရာဝက်ပြီးမှရတယ်လို့ပဲဒီလိုတို့တန်ဃာတော်ရှင်မြတ်တရားလည်းပဲအဲ့ဒီလိုရတဲ့လာဘတ္တကာရတွေအဒါနိကလာဘတ္တကာရတွေပါတဲ့အဲ့တော့ဒီနေရာမှာအညာဟိလာဘူပနိတာဂုံလက်ကိုညှော်နေတဲ့အကျင့်လာဘတ္တကာရရဖို့အတွက်လုပ်နေတဲ့ကာယကံဝစီကံမနောကံပါရိပါနိုင်တယ်ဆိုတော့စောစောကအရေးကြောင့်ပြတဲ့အကုသမှုတွေပါနိုင်တယ်လို့ပဲလာဘတ္တကာရကိုညှော်ပြီးတော့ကြောင်းတက်ကြည့်စာသင်တိုက်တီထောင်တယ်ဒါလည်းပဲလာဘူပနိတာရဲ့ဝန်နိုင်တယ်လားမဝန်နိုင်ဘူးလားဆိုရင်ကြည်ကြည်ပြောပါပြောလို့စတင်လိုက်တော့ဟာတန်ဃာများမှတန်ဃာဝိတ်ယူပြီးတော့လူတွေလှူလိမ့်မယ်တန်ဃာများမှဘာတွေလှူလိမ့်မယ်စသဖြင့်တန်ဃာကိုဗန်းပြပြီးတော့စာမူပဲအောင်သားတွေဒီရိုးရိုးသားသားမဟုတ်ပဲနဲ့အားလုံးလှူခြင်းတန်းခြင်းအောင်ဆိုတဲ့စိတ်နဲ့လာဘတ္တကာရကိုပြီးပြီးတော့ဒါမျိုးတွေလုပ်တယ်ပေါ့အဲ့တော့စတင်လိုက်ထောင်တာလည်းပဲကြောင်းကြီးများများဆောက်ချင်းလို့ဒီလိုပုံဥပမာရမ်းရမ်းပြောရင်တော့မြောက်ပြပြီးတော့ဆန်တောင်းနေဆိုတဲ့စကားရှိတယ်ပေါ့ဒီလိုပဲတန်ခါမွေးတာဟာသာသနာအတွက်ဒါမျိုးကြီးရဲ့ကျဲမရှိပဲနဲ့လာဘတ္တကာရအတွက်ပြီးတယ်ဆိုရင်ဒီစာသင်တိုက်ရတယ်ပဲခုံလက်ကိုမျိုးပြီးတော့ကျင့်တဲ့အကျင့်အဲ့တော့ဘာဖြစ်တယ်လဲဆိုတော့အညာဤအညာဤဝနိဗ္ဗာန်သွားတဲ့လမ်းနဲ့တခြားစီပါတယ်ဘယ်လမ်းနဲ့တခြားစီလဲဆိုရင်ဒါကြောင့်မို့ဒီလိုကဒီနေ့မှာဒါ15နှစ်ဒီကျောင်းတိုက်ပြေသွားပြီ16နှစ်တည်းရောက်လာတယ်မြုံလာပြီးတော့2ရက်နေရစသည်ကျောင်းတိုက်ရဲ့အသက်စတင်တိုက်ရဲ့16နှစ်တည်းရောက်လာတယ်အဲ့တော့ရောက်လာတဲ့နေရာမှာဒီလိုသဘောထားမှန်မှုလိုအပ်တယ်ဆိုတာကိုပြောတာပါကျောင်းတိုက်စာကြဘုန်းကြီးတွေရောစာသင်သားတွေရောစာမေးပွဲအောင်တဲ့ခါတွေရောပေါ့ပရိယတ်တွေလုံနေတာဒီလာဘဝနိဒ္ဒာလာဘတ္တကာရအတွက်ဂုံနာမည်တွေရဖို့အတွက်ဒီဘက်ကိုစိတ်ကဦးဆိုင်နေပြီဆိုလို့ရှိရင်ဒီလိုတို့ဟာနိဗ္ဗာန်ကိုလမ်းနဲ့တခြားစီဖြစ်သွားပြီဒါကိုပြောတာပါနောက်တရားဟောတယ်တရားဟောတယ်ဆိုတဲ့နေရာမှာလည်းပဲဒီလိုတို့ပုထုဇဉ်တွေကခတ်တော်ခတ်တယ်မန္တလေးကဒီလိုတို့တိမ်တန်းဆရာတော်တို့ဆရာတော်ဥပ္ပန္ဒေဇာတို့စာချကောင်းတယ်ရောဆရာတော်တို့စာချကောင်းတယ်မဆိုရင်တိုက်ပင်မှာလည်းပဲစာချကောင်းတဲ့ဆရာတော်တွေရှိတယ်ပေါ့ဒါမျိုးစာချကောင်းတာကြတော့ဂုံလို့သိမ့်မထင်ရအောင်။တာမင်ညပဲဟာစာချကောင်းတယ်မဆိုးဘူးဒါတော့လည်းရက်သွားကြ။အဲတရားဟောတဲ့ပုဂ္ဂိုလ်ဒီနာမည်ကြီးပြီးတော့ဟုတ်လား။လာဘတ္တကာရတွေပေါ်နေတယ်ကြတော့ဟာဘယ်သူမြင်ဘယ်လိုကောင်းရလဲဘယ်လိုလေးဆိုလိုက်တာလဲဒါကိုကြတပတ်ပတ်ပြောချင်ကြတာပေါ့။အဲ့တော့ဒါတွေတို့ကဒီလိုတို့ကလာဘတ္တကာရလမ်းချစ်သွားတတ်တယ်ပေါ့တတိမထားတတ်လို့ရှိရင်ဒါကြောင့်မို့တရားဟောတဲ့အခါကြီးလာလို့ရှိရင်တရားဟောလို့ရှိရင်လည်းဒီလမ်းကိုလိုက်လို့ရှိရင်နိဗ္ဗာန်နဲ့တခြားစီပဲ။နောက်ပြီးတော့ဒီကမ္မထန်တိုက်ဖွင့်တယ်ကမ္မထန်တိုက်ဖွင့်ပြီးတဲ့အခါမှာလည်းပဲတရားဒဂမတွေမိမိရဲ့တန်တန်မှာကိလေသာလေးတွေငြိမ်းအောင်အေးအေးဆေးဆေးနဲ့တရားမပြဘဲနဲ့ငါဝါဒမှာမှန်တယ်ကိုယ်ရိတ်တာလာမှာမှန်တယ်ကိုယ်ရိတ်တာမလာလို့ရှိရင်လည်းကျန်တဲ့ပုဂ္ဂိုလ်ကြီးကအန္တပုဒ်ဥစဉ်ကြီးဖြစ်တယ်လို့ဒါမျိုးတွေပေါ့အတ္တကြီးပြီးတော့ဒါမျိုးတွေနဲ့ဝါဒဖြန့်ပြီးတော့
တိတ်ပြီးတော့ကိုယ့်ရဲ့ရိတ်တာကိုယ့်ရဲ့နေရာဌာနကိုပဲလာစီခြင်းနဲ့စိတ်တည်တွန်းတာပြီးဆိုရင်ဒါတွေကလည်းပဲလာဘူပဏိတာပါပဲအဲ့တော့ဒါတွေအားလုံးကဘယ်လမ်းမှတခြားစီတော့ဆိုရင်နိဗ္ဗာန်လမ်းမှတခြားစီဝစီကံကြီးပြောတဲ့အားလည်းအောက်ပွေမာယာတာတရားတွေလည်းများလာမရှိသေးတဲ့ဂုံတွေရှင်းဟန်ဆောင်တာတွေမရှိရှိနေတဲ့ပြည့်တွေကိုမရှိဟန်ဆောင်တာတွေဒါမျိုးတွေရောလာတော့တယ်အဲ့ဒါခုနကလုက္ခဏာကိုနှိုက်တိုင်းတူသွားတာဒါကြောင့်မို့ပရိယတိပဲလုံလုံပฏิပတ်တိပဲလုံလုံစာချတာပဲလုံလုံတရားဟောတာပဲလုံလုံတရားပြတာပဲလုံလုံရိုးရိုးသားသားတိတွားရောက်တယ်ရိုးရိုးသားသားတွားတဲ့ပုဂ္ဂိုလ်ကထိုက်တဲ့လောက်တော့ဆင်းရဲတယ်သို့တော့သူကသူဒီဓမ္မဝေဒကတိဓမ္မစာရိယပြုတရားတစ်ဖြင့်လုံနေလို့ရှိရင်သူကလည်းသူထိုက်တဲ့လောက်ဥပနိတ္တတိအပြန်ပြီးတော့ကျေးဇူးပြုသွားတာဒါကိုမြင်ပြီးတော့ယုံကြည်ချက်ရှိဖို့လုပ်တယ်လာဘတ္တကာရဖြစ်ဖို့လုံတာမဟုတ်ဘူးအဲ့တော့လာဘတက္ကာရရဖို့အတွက်လုတ်တာမဟုတ်ဘူးသို့တော့ကိုယ်လုံလံကိုလုတ်ပြီးသာသနာစိတ်နဲ့လုတ်လို့ရှိရင်လာဘတက္ကာရဆိုတာသူကသူဖြစ်သွားတာဒါဝဓမ္မိကတ္တတာပေါ်ပြီးတော့ဒီအတွက်လုတ်နေလို့ရှိရင်အဋ္ဌမိကတ္တတာအဲ့တော့နိဗ္ဗာန်သွားတဲ့ပုဂ္ဂိုလ် ਨੇ ဒီလာဘတက္ကာရကိုရှေ့ရှုသွားနေတဲ့ပုဂ္ဂိုလ်ကတခြားစီပါပဲတဲ့ပြောလို့နိဗ္ဗာန်သွားတဲ့ပုဂ္ဂိုလ်ကြတော့စာရေကဘယ်လိုဖွင့်တယ်လဲဆိုတော့နိဗ္ဗာန်ကိုတကယ်သွားချင်ပါတယ်ဆိုလို့ရှိရင်ပါလို့ရမယ်ဆိုတော့မကမ်းပြီလေလို့ကမ်းတဲ့သူနဲ့တူအောင်ကျင့်ရတယ်ပါတယ်တော့ဆိုရင်နောက်ပြီးတော့မအပြီမဲ့လူအနဲ့တူအောင်ကျင့်ရတယ်ပါတယ်တော့တခါနားမထိုင်းနေမဲ့နားထိုင်းနေမဲ့တူအောင်ကျင့်ရတယ်ပါတယ်တော့အဲ့ဒါဘယ်သွားမဲ့ပုံပုံတော့ဆိုရင်နိဗ္ဗာန်သွားမဲ့ပုဂ္ဂိုလ်ကမကမ်းနေနဲ့ကမ်းတယ်လို့မအပ်နေနဲ့အပ်တယ်လို့နားမထိုင်နေနဲ့နားထိုင်တယ်လို့ကျင့်ရတယ်ဆိုတော့ဘာကိုပြောတာလဲဆိုတော့ဒီရောတို့ဒီလိုဒီရောအရင်လည်းပဲပြောနေတာပဲခုခေတ်မှာတပီတော့တနည်းအားတော့ကဟိုတောင်တွင်းကြီးမှာရေးလိုက်တဲ့စာဆောင်ထဲမှာအောင်မြင်သောအကြောင်းတိုက်ဆိုရေးလိုက်တယ်အဲ့ဒါကိုဓမ္မတန်တရားသူတို့ကြိုက်လိုက်တယ်ဟိုမှာတောင်တွင်းကြီးမှာပန်ပြောပြီးတော့ထည့်တယ်အဲ့ထဲမှာတပီတော့ထည့်လိုက်တဲ့စာလေးတခုပြုတ်ဘာသွားပြုတ်နေကြတယ်ဆိုတော့တပီတော့ထည့်လိုက်တာကဒီစာချပုံကြီးရှားပါခြင်းဆိုတဲ့ကြေတနာဟာစာတင်တိုက်တိုင်းခံစားနေရတဲ့ဝေဒနာတရက်ဖြစ်ပါတယ်ဆိုတာလေးထည့်ပြလိုက်အဲ့ဒါကိုအေဒီတာကဖြုတ်ပြလိုက်တော့ဘာလို့ဖြုတ်တာလဲဆိုတော့လူတွေအနေနဲ့ကြတော့စာချပုံကြီးရှားတယ်ဆိုတာယုံလို့ယုံလို့မပေါ့ဘူးဒီတော့တောင်တန်းကြီးကဆက်သွားစီရတော့လည်းဖုံးဆက်တော့လည်းမေးကြည့်တော့ဟုတ်တယ်တဲ့ဒီလူတွေကစာချပုံကြီးရှားတယ်ဆိုတော့သူတို့ယုံလို့မယုံဘူးလက်လက်မခံဘူးဘာဖြစ်လို့လဲဆိုတော့စာတင်တိုက်ကြီးတွေပေါ်နေတာပဲစာချနေတာပဲဒီလိုပဲသူတို့မြင်နေကြတယ်ဒီစာတင်တိုက်မှာတကယ်စာချတဲ့စွမ်းရည်ကြည့်လို့ချနေတာဘယ်လောက်ရှိတယ်လဲဝိုးကြီးတန်းကြီးချနေတာဘလောက်ရှိတယ်လဲအေးသွေးမပြေပဲနဲ့တောင်ဝံရချနေတာဘလို့ရှိတယ်လဲဆိုတာသူတို့မသိဘူးဆိုတဲ့အတိတ်တွေသွားရောက်နေတာပေါ့ဒါကြောင့်မို့ဒီစာချဖုန်းကြီးရှားတဲ့နေရာမှာတပြို့တို့စာချဖုန်းကြီးလှုပ်လို့ရှိရင်ငယ်ငယ်ဘဝမှာလည်းပဲတပြို့တို့ပျော်ပြရမှာပေါ့ရှင်ပြားတို့ကကိုတွေ့ငယ်တုန်းမှာလည်းပဲပညာကိုသူများတဲ့ကြိုးစားသင်ရတယ်ပညာကိုဘလို့လောက်ရလဲတရားဟောမယ်ဆိုရင်ဒီလောက်မလိုပါဘူးပထမကြီးတန်းလောက်ဆိုရပါဘူးတရားပြမယ်ဆိုရင်လည်းပထမကြီးတန်းလောက်အောင်ပြီးတော့လက်တွေ့လေးဒါ၄၅လဝင်ထိုင်လိုက်ဖြစ်ပါပါစာချဘုန်းကြီးဖြစ်မဲ့ပုဂ္ဂိုလ်ဟာဓမ္မစရိယအောင်တာတောင်းမှတပြည့်တူအရေးသွေးဟာဆက်ပြီးတော့မဖြည့်လို့ဆိုပြေးပါမှာဆိုရင်အဲတာမဏေဇောနဲ့ရောလာပြီးတော့ထပ်ပြီးတော့ပြေးသွားရင်တော့ကောင်းသွားတော့ပေါ့နောက်ဆုံးမှဒီဘီဝန္တသာမီဝဲဒီစာတင်တန်းဆိုရင်ငွေလက်ကြီးတွေပြန်ခြေရတယ်စာချတန်းဆိုရင်စာချတန်းနီးကိုခက်ရပြည့်စည်လောက်ရတယ်အဲ့တော့ပညာသင်ယူတဲ့ချိန်မှလည်းပဲစာချဘုန်းကြီးလုံးမဲ့ပုဂ္ဂိုလ်ဟာအခွင့်အရေးနေနဲ့လည်းပဲမရှိဘူးစူးစမ်းမှုပေးဆက်ရတာကြတော့သူများတဲ့ပို့ပြီးတော့ပေးဆက်ရတယ်သွေးချွေးပေါ့ဒါမျိုးပြောရင်ရောက်ပါဘူးနောက်တစ်ခါကောင်းပြီစာတင်သားဘုရားမှာအဲ့ဒီလောက်သူများတဲ့ပို့ပြီးတော့အနစ်နာခံစူးစမ်းရတာစာချဘုန်းကြီးဖြစ်တော့ရောဆိုတော့စာကြဘုန်းကြီးဖြစ်တော့လည်းပဲလူမသိသူမသိနဲ့ဒီလိုပဲချရရတယ်အဲ့တော့ကို့မှာရှိလာတဲ့လာဘတက္ကာရာတွေကိုဒီเจ้าမှာလည်းပဲရှိတယ်စာဝါပေးလို့ရှိရင်တို့ဘာဖြစ်လို့ရှိရင်တို့မဲလေးတွေချပေးပင်ကန်းလေးတွေပေးအဲ့တော့စာကြဘုန်းကြီးဖြစ်လာတဲ့တော့မှတပည့်စီရဲ့မရတဲ့အပြင်ဆရာကဘာပြန်လောက်ရလဲဆိုတော့ပြန်ပြီးတော့စွန့်ရတယ်ဘာလောက်ရလဲအဲ့တော့စာကြဘုန်းကြီးဖြစ်လာပြီဆိုလို့ရှိရင်လည်းပဲလောကီအခွင့်အရေးရရတာရှာတာဆိုရင်
ရှားပါတယ်အဲ့တော့သဗ္ဗနဘုရားမှာသူများတဲ့ပို့ပြီးတော့ပညာတက်အောင်သင်ရတယ်ဒါလည်းပဲအတ္တလိုဖြစ်တယ်ဟာဒီလောက်ကြီးပင်မခံနေတာတနာယက်တီကိုဒါလောက်မလိုပါဘူးလူအပဲဒါမျိုးပြောချင်ပြောမှာနောက်စာကျက်ဘုန်းကြီးဖြစ်တဲ့အခါမှာပညာတွေတက်လာတဲ့အခါမှာဟာဘယ်နေရာဆိုလို့ရှိရင်လာဘတ္တကာရပေါ်တာတရားလေးလိုက်ပေါ်လိုက်ပေါ်တာပဲဒါမျိုးပေါ့ဒီစာကျဘုန်းကြီးရှားတဲ့လုပ်လို့မျက်မျက်နှုံနှုံလုပ်နေတဲ့ပုဂ္ဂိုလ်ဟာကိုယ့်ကိုယ်ကိုဒါတွေရှားတာကိုခံနိုင်ရတယ်အဲ့ဒါကိုလာဘတ္တကာရရတဲ့ဤတွေသိတယ်တရားဓမ္မတွေဘယ်လိုဟောမယ်ဘယ်လိုပြောမယ်ဘယ်လိုပြောလို့ရှိရင်ဘယ်လိုတူမယ်ထိုက်တဲ့လောက်သိမှာပါပဲဒါလောက်ကြီးတော့မအားပါဒါမှမဟုတ်လာဘတ္တကာရရတဲ့ဤသိပြီမဲ့လို့မသိတယ်လို့နေပြီးတော့တကယ်ကိုရှားပါတဲ့နေရာကွက်လက်ကိုငါဖြည့်မယ်ဆိုပြီးတော့သာသနာ့ဘုရားလည်းသူများတဲ့ပို့ပြီးတော့စူးစမ်းသင်ယူခဲ့တယ်။စာကြဘုန်းကြီးဘုရားရောက်တော့လည်းပဲစာတွေစူးစမ်းချလိုက်တာ။ဒီလိုလိုစာတွေချတာတနည်းချလို့လည်းပဲလာဘတ္တကရာသင်ငန်းတစ်စုံတစ်စုံရချင်မှရမှာပဲ။အဲတရားတစ်ပွဲဟောလို့ရှိရင်တော့သိကြည့်ဖို့ခင်မှာတော့ရကြရမှာပဲ။အဲ့တော့ဓာရီကိုရပြင်ရနိုင်တဲ့ရနိုင်တဲ့လာဘတ္တကရာတွေကိုစွန့်ပြီးဆိုတော့ဒီပုဂ္ဂိုလ်ဟာသိတော့သိနေတာပဲမအပ်ပါနဲ့လို့ဓာရီကိုမလုံလောက်ကြတော့အတလို့ကျင့်နေရတာ။မအားဒီလိုဘလို့ကျင့်နေရတော့ဒါတွေကိုမြင်တော့မြင်နေတယ်မြင်မိမဲ့လို့ဘလို့ကျင့်နေရမမြင်တယ်လို့ပဲကျင့်ရတယ်ဒီလိုလာဘတ္တကာရတွေပေါ်နေတာတွေကြားနေရတယ်ကြားပြီမလို့လည်းဘလို့ကျင့်ရမှာတော့အဲ့ဒါပြေသွားမဲ့ပုဂ္ဂိုလ်ရဲ့လမ်းစဉ်နိဗ္ဗာန်သွားမဲ့ပုဂ္ဂိုလ်ရဲ့လမ်းစဉ်အဲ့ဒါရှင်ပြရတော့ဓမ္မပဒပါဠိဝါဖွင့်မှာပြန်ကြည့်ပါဒီလိုပဲဖွင့်ထားပါတယ်ဒါကြောင့်ဒီမှာဒါနဲ့ဆက်ပြီးတော့တပီတော်တခုလျှောက်တယ်တပီတော်ကိုယ်တိုင်ပြောခံတယ်ပေါ့ဒါတပီတော်ပြောတဲ့ဆရာတော်ကတော့စေရနာနဲ့ပြောတာပါစေရနာနဲ့ပြောပြီမဲ့လို့ဒါရှင်ပြတော်လည်းပြီးသွားအောင်ဒီဟာလေးနဲ့ဆက်လို့တပီတော်ကိုဆရာတော်တပါးပြောတယ်ဦးဝိန္ဒကအလိုက်တာတဲ့ဘုန်းကြီးဘာဖြစ်လို့လဲဆိုတော့ဦးစင်းဆိုလို့ရှိရင်တဲ့တရားဟောလို့ရှိရင်လည်းထိုက်တဲ့လောက်ဖြစ်နေတာပဲတဲ့စာလည်းပဲဒါဘုန်းကြီးလောကမှာထိုက်တဲ့လောက်တက်နေပြီတဲ့အမြင့်ရောက်နောက်ပြီးတော့ဒီမိမိရဲ့တန်ခါအတိုင်းဝန်ဥတီယုံနဲ့ကြည့်လို့ရှိရင်လည်းပဲကြီးညိုစရာတွေဖြစ်နေပြီတဲ့အတိုင်းဝန်ဒါရင်မဲ့လို့ဥစဉ်ရအောင်မလုပ်တတ်ဘူးတဲ့ဆိုလိုတာကအဲ့ဆရာတော်ကကားတွေပါစီးနေရဘူးလေတပည့်တော်တော့မြင်းလဲနဲ့သွားနေရအဲ့တော့ဒါကိုဥစဉ်အလိုက်တာလို့ဒီလိုပြောတယ်ပေါ့တပည့်တော်စိတ်မဆိုးပါဘူးစိတ်မဆိုးဆိုတော့ဘာဖြစ်လို့လဲဆိုတော့ဒါရီဟာကိုယ့်ကိုယ်ကိုကြတော့မအားတယ်မဲ့လို့ဘလို့နေလိုက်တာပဲဆိုရင်အာတလို့နေလိုက်တာစိတ်ထဲကတော့ပြန်ပြောမိတယ်တပီတော့မအားပါဘူးဗျာလေလုံးတော့ကိုဒီလိုနေတာပါလို့တပီတော့စိတ်ထဲကတကယ်ပြန်လျှောက်လိုက်ပါတယ်ဗဇက်ကတော့မှန်ပါဗျာလို့ဒီလောက်ပဲဒီလိုပဲလျှောက်လိုက်ပါတယ်အဲ့တော့ဆိုလိုတာဒီလိုလောကမှာဒီမအားပြီမဲ့လို့အာဟံဆောင်ရတာမမြင်ပြီမြင်ပြီမဲ့လို့မမြင်အောင်ဆောင်ရတာဒါတွေကတိတ်ပြီးတော့ခက်တယ်ဒါကြောင့်မဒီလာဘတက္ကရာရမယ်လမ်းမြန်မြန်ပုံကြီးမဲ့လမ်းဒါမျိုးတွေတွားပြီးတော့လိုက်လို့ရှိရင်ဒီလိုတော့ဘယ်လမ်းမှတခြားဖြစ်သွားလိမ့်မယ်အဲဓမ္မိယလက်ကရလာတဲ့လာဘတက္ကရာကြတော့တမျိုးကိုဒါတွေကမတရားတဲ့ပြင်ဟိုဘက်ရောက်သွားတာဒီဟာတွေလိုချင်လို့တတ်တတ်လုံနေတယ်ဆိုရင်တော့နိဗ္ဗာန်နဲ့မရောက်ဘူးသို့တော်တရားဟောတယ်တရားပြတယ်တကယ်ကိုတရားဓမ္မတွေစေနာတန်တန်နဲ့လုံတယ်စေနာတန်တန်နဲ့ကြတယ်ဆိုရင်ဒါလည်းနိဗ္ဗာန်ရောက်ကြောင်းပဲဒါရီရတို့တို့ဘာလိုအပ်တယ်ဆိုရင်သဘောထားမှန်ဖို့လိုအပ်တယ်ဘာလိုအပ်လဲဒါကြောင့်မို့ဒီမိမိကိုယ်ကိုငငယ်လေးရနေပြီးတော့စဉ်းစားရတာငါဘယ်လမ်းသွားမှာလဲနိဗ္ဗာန်ရောက်ကြောင်းလမ်းကိုသွားမှာလားလာဘတ္တကာရလမ်းကိုသွားမှာလားနိဗ္ဗာန်ရောက်ကြောင်းသွားတဲ့လမ်းကျင့်ပြီးတော့လာဘတ္တကာရပေါ်နေတဲ့ဆရာတော်တွေလည်းအများကြီးရှိပါလေ။အဲ့တော့ရလာတဲ့လာဘတ္တကာရကိုဘာလို့ကြတယ်ဆိုတော့တရားသဖြင့်ကိုယ့်ရဲ့ပြိတ္တကိုချီးမြှောက်ရတယ်။ကိုယ့်ရဲ့ဆင်းရဲတဲ့ဗုဒ္ဓဘာသာဝင်တွေလူမျိုးမရွေးဖို့အလုံးဒုက္ခရောက်တာတွေကယ်ဆယ်တဲ့ဌာနတွေကိုကူညီရတဲ့ခုခေတ်မှာဆိုလို့ချင်းဒါတွေအများကြီးရှိပါလေ။အဲ့တော့နိဗ္ဗာန်ရောက်ကြောင်းသွားတဲ့ပုဂ္ဂိုလ်တွေပဲနည်းနည်းတော့ဆင်းရဲပြီးမယ်။နောက်ပိုင်းကျတော့လာဘတ္တကာရဆိုတာဓမ္မဝိသကတိရဖြစ်လာတာဖြစ်လာတဲ့လာဘတ္တကရာကိုဉာဏ်ကိုတုံးချပြီးတော့ပြောတော့နိဗ္ဗာန်တည်ရပါဘယ်လိုတုံးချအောင်လဲဉာဏ်လိုတုံးချပြီးတော့တည်ရပါဒီလိုမှမဟုတ်ဘဲနဲ့ဖြစ်လာတဲ့လာဘတ္တကရာနိဗ္ဗာန်ရောက်ကြောင်းကျင့်တော့ကျင့်နေတာပဲဒါမျိုးဖြစ်လာတာကြီးကိုตาရပြီဆိုလို့ရှိရင်ဒီဉာဏ်ကြီးကိုဖတ်တွယ်တယ်လို့ဖြစ်နေဉာဏ်ဆိုတာကိုယ်ပွေပွေမဟုတ်ပါဘူးဘာမဟုတ်ဘူးလို့ဆိုရင်အတုံးချဖို့ဘာချဖို့လဲလို့ဒီလိုပဲဒီလိုလိုနိဗ္ဗာန်ရောက်ကြောင်းသွားစာသင်စာချလုပ်ရင်လာဘတက္ကရာဖြစ်လာပြီဆိုရင်ဒီဟာကိုဉာဏ်လို့သဘောထားတက်နေပြီတော့ကိုယ့်ရဲ့စိတ်သက်တွေတတိတွေကိုမြမြတတ်တတ်တန်ဃာတွေချမ်းသာအောင်ဒ
ဤတဲ့တဲ့နိုင်လို့ရှိရင်အာလုံးချမ်းသာအောင်တဲ့နိုင်ပြီလောကနဲ့သာသနာကောင်းကျိုးကိုပြုခြင်းအပြင်ပါရမီဖြည့်ခြင်းနဲ့စိတ်တည်းမြင့်မြတ်တဲ့စိတ်တည်းရအောင်ယူပြီးဆိုရင်အဲ့ဒါဘာကိုသုံးချလိုက်တာလဲဆိုရင်လင်ညာဆိုတဲ့လာဘတ္တကာရကိုသုံးချလိုက်တာဘာကိုသုံးချလိုက်လို့ဒါကြောင့်ဘုရားအဲ့ဒါလေးပဲပေါ့ခဏတော့ပေါ့ကောက်ကောက်ကိုကိုသွားလို့ရှိရင်အတ္တမီကလာဘတ္တကာရဖြစ်တဲ့နိဗ္ဗာန်နဲ့တခြားစီတယ်နိဗ္ဗာန်ရောက်ကြောင်းသွားကြောင်းကြင့်မှုကြင့်ညီလို့ရှိရင်လည်းမအပြီမဲ့အတလို့မြင်ပေမဲ့မမြင်သလိုနားမထိုင်ပေမဲ့ထိုင်သလိုဒါမျိုးလေးကြင့်ပြီးတော့ဖြစ်ပေါ်လာတဲ့လောကဓာတ်ကိုခံစားပြီးတော့ရလာတဲ့လောကဓာတ်ရလာတဲ့လဘတက္ကရာကိုလည်းပဲကြည်လာတဲ့အခါရလာလို့ရှိရင်ဉာဏ်လိုသဘောထားပြီးသုံးလို့ရှိရင်ဒီလိုတို့ဟာနိဗ္ဗာန်ရောက်ကြောင်းပါရမီတွေဖြစ်ပြီးတော့တကယ်ကိုပဲနိဗ္ဗာန်ကြီးဦးတည်သွားပါပါဒါကြောင့်မို့ချုပ်လိုက်လို့ရှိရင်ဒီလိုတို့ဟာစာတင်တိုက်တီထောင်နေကြတယ်စာတင်စာကြတယ်လုပ်နေကြတယ်နောက်ဆုံးချုပ်လိုက်လို့ရှိရင်အာလုံးလာဘတက္ကရာရှိရှိမရှိရှိသဘောထားမှန်ဖို့လိုအပ်တယ်ဘာလိုအပ်တယ်သဘောထားမှန်လို့ရှိရင်ဘယ်သွားမှာလဲဆိုရင်ဒါကြောင့်မို့ဒီလိုတို့အာလုံးမှာသဘောထားမှန်မှန်နဲ့ရှေ့ဆက်ပြီးတော့မြတ်စွာဘုရားရဲ့သာသနာမီးစုတောင်ကြီးကိုရှေ့ဆက်ပြီးတော့ထွန်လင်းဤထွန်နိုင်တဲ့ပုဂ္ဂိုလ်သာသနာအာဇာနည်ဖြစ်နိုင်ကြပါစေကုန်သတည်း